မင်္ဂလာပါဒီနေ့ပါဆရာကစာမေးပွဲအတွက်ပြင်ဆင်ပုံများဆိုတဲ့ခေါင်းစဉ်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့စာမေးပွဲမနီးမီပြင်ဆင်ပုံလို့ပြောတယ်အဲ့ဒါကြီးကိုရေးမယ်စာအရင်ဆုံးသားတို့သမီးတို့စာမေးပွဲကသားတို့သမီးတို့ ਨੇ ဘယ်လိုပတ်သက်နေလဲသားတို့သမီးတို့ဆိုတာစာမေးပွဲတွေကိုနှစ်တိုင်းကြော်ဖြတ်နေရတာဖြစ်ပါတယ်နော်စာမေးပွဲပေါင်းမြောက်များစွာကိုကြော်ဖြတ်ကြရတယ်စာမေးပွဲကိုဆိုလိုက်ဒီနေ့ကျောင်းသားကျောင်းသူတိုင်းကစိတ်လှုပ်ရှားကြတယ်နော်သို့တော့အစကောင်းမှအနှောင်းသေးကြမည်ဟုသောဆိုရိုးစကားအတိုင်းကျွန်ုပ်သည်စာမေးပွဲမတိုင်ခင်ကတည်းကပင်စနစ်တကျလေ့လာခဲ့ပါသည်နှစ်စကတည်းကကျောင်းမှန်တက်ခဲ့ပါသည်တနေ့စာတနေ့ပုံမှန်လုပ်ခဲ့ပါသည်ဒါမျိုးတွေနဲ့ပြင်ဆင်ပုံတွေကိုရေးပေးရမှာဖြစ်ပါတယ်နော်ယခုကျွန်ုပ်သည်ပြင်စမာတန်းကျောင်းသားတစ်ယောက်ဖြစ်ပါသည်ကျွန်တော်တို့ပြင်စမာတန်းတွင်ခရိုင်စစ်စာမွဲကိုဖြည့်ဆိုရမည်ဖြစ်ရနော်အခြားအတန်းများနှင့်မတူဘဲပို၍အရေးကြီးပါသည်ထို့ကြောင့်စာမေးပွဲမနီးခင်ကပင်အသေးစိတ်ပြင်ဆင်ခဲ့ပါသည်ဒါမျိုးတွေရေးလို့ရပါတယ်စာမွဲသည်တဖြည်းဖြည်းနှင့်နီးကပ်လာခဲ့ပြီဖြစ်ပါသည်စာမွဲနီးလာသောအခါရခင်ထက်ပို၍ဂယုတစိုက်စ조사အားထုတ်ရပါသည်နော်စာများကိုလည်းအစမှအဆုံးပြန်နှွေးရပါသည်ပြန်တွက်ရပါသည်စာကိုသာမကကျမ်းမာရေးကောင်းအောင်လည်းဂယုစိုက်ရပါသေးသည်ကျမ်းမာရေးကောင်းမှသာစာမွေးပွဲကိုဝင်ရောက်ဖြေဆိုနိုင်မည်ဖြစ်ပါသည်ထို့ကြောင့်ကျွန်ုပ်၏ကျမ်းမာရေးကောင်းမွန်စေရန်လဲနော်အထူးဂယုစိုက်ပြင်ဆင်ထားပါသည်ကြက်မှတ်လေ့လာပုံမြန်မာစာကိုဘယ်လိုကြက်တယ်အင်္ဂလိပ်စာကိုဘယ်လိုကြက်တယ်သင်္ချာကိုဘယ်လိုတွက်တယ်အခြားကြက်စာတွေပုံတွေကိုဘယ်လိုဆွဲတယ်တနေ့စာတနေ့အချိန်စရာတွေဆွဲပြီးတော့မှကြက်တယ်ပြီးရင်ဆရာတို့အချိန်စရာကိုစနစ်တကျရေးဆွဲပြီးကြက်တယ်မိမိကလည်းသားတို့သမီးတို့ကူပြီးတော့မှကြက်ပေးတယ်ဒါမျိုးတွေကိုရေးပေးရမှာဖြစ်ပါတယ်အဲ့ဒီကြက်မှတ်လေ့လာပုံမှာနောက်ပြင်ဆင်ချိန်အတွင်းမှာခန်းစားချက်နဲ့အတွေးများလို့ပြောတယ်ကျွန်ုပ်ဒီခရိုင်စစ်စာမေးပွဲအတွက်နှစ်စတဲ့ကဂယုစိုက်၍ပြင်ဆင်ခဲ့ပါသည်မူလာတန်းအဆင့်၏နောက်ဆုံးစာမေးပွဲဖြစ်သောကြောင့်ရင်ခုန်စိတ်လှုပ်ရှားမိပါသည်ကျွန်ုပ်သည်ခရိုင်စစ်စာမေးပွဲတွင် A အဆင့်နှင့်ထူးချွန်စွာအောင်မြင်ခြင်းပါသည်သို့မှသာမိဘဆရာသမားတို့၏ဂုဏ်ကိုမြင့်တင်ပေးနိုင်မည်ဖြစ်ပါသည်ကျွန်ုပ်သည်စာမေးပွဲမဖြေခင်ကတည်းကပင်နော် A အဆင့်နှင့်ထူးချွန်စွာအောင်မြင်နိုင်မည်ဟုမိမိကိုမိမိယုံကြည်ပါသည်အဘဲကြောင့်ဆိုတော့ကျွန်ုပ်သည်ဆရာဘလူတွေစူးစမ်းထားတယ်ဘလူတွေလောက်ထားတယ်ဒါမျိုးလေးတွေနဲ့ရေးပေးရမှာဖြစ်ပါတယ်ဒါပြီးတဲ့အခါမှာအနာဂတ်မျှော်မှန်းချက်များလို့ပြောတော့ကျွန်ုပ်ဒီဆရာဝန်တယောက်ဖြစ်ရန်ရည်မှန်းထားတယ်အင်ဂျင်နီယာတယောက်ဖြစ်ရန်ရည်မှန်းထားတယ်နော်အဲ့လိုဖြစ်ဖို့အတွက်ဆိုရင်စာမေးပွဲပေါင်းမြောက်များစွာကိုကြော်ဖြတ်ရအောင်မှာဖြစ်ပါတယ်ကြော်ဖြတ်ရမယ့်စာမေးပွဲတိုင်းကိုလည်းနော်ဂယုတစိုက်နဲ့ပြင်ဆင်သွားမယ်စာမေးပွဲတိုင်းကိုထူးချွန်စွာအောင်မြင်နိုင်မှကိုယ့်ရဲ့ရည်မှန်းချက်ကိုရောက်မှာဖြစ်ပါတယ်ဒါကြောင့်ကျွန်ုပ်ဒီစာမေးပွဲတိုင်းကိုအကောင်းဆုံးရင်ဆိုင်ကျော်လွှားပြီးကျွန်ုပ်ဖြစ်ချင်သောဆရာဝန်တယောက်ဖြစ်အောင်စ조사သွားမည်ဖြစ်ပါတော့သည်ဒါမျိုးလေးနဲ့ညီကုန်းချုပ်ရင်ရပါတယ်အင်ဂျင်နီယာဆရာဝန်ကျောင်းဆရာဆရာမစီးပွားရေးလုပ်ငန်းရှင်ဘာပဲလုပ်ဒီမှာစာမေးပွဲကိုတော့သားတို့သမီးတို့ကကြော်ရမှာပဲဆိုတဲ့ပုံစံလေးနဲ့ရေးပေးစေချင်တာပါအားလုံးရမလားသားတို့သမီးတို့ရပါတယ်